မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မတ်လ9ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16 meter 19.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်။ဒီမှာဒီနေ့သတင်းတွေထဲမှာတော့အခုနှစ်အတွင်းစစ်ကောင်စီတပ်ကတိုင်းနယ်ပြည်နယ်အသီးသီးမှာလူခွင့်ရေးချိုးဖောက်ခဲ့တဲ့နီလန်28မျိုးထပ်မင်းအုံပြုပြီးတော့လူခွင့်ရေးချိုးဖောက်မှုတွေကိုအကျဉ်းရေ640အထိကျူးလွန်ခဲ့ပါတယ်။မွန်ပြည်နယ်ရေးမြို့နယ်ထဲမှာတော့လက်နက်ကြီးကြီးထိမှန်လို့အသက်88နှစ်အရွယ်အဖွားအိုတယောက်ဒေဆုံးသွားခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်မှာစစ်သား4ယောက်လက်နက်အပြည့်စုံနဲ့တပ်ကထွက်ပြေးသွားလို့လိုက်ရှာနေတဲ့အကြောင်းမွန်ပြည်နယ်မှာတော့နေကြာစိုက်ပျိုးတဲ့တောင်သူတွေဘာလို့များပြားလာတယ်လဲဆိုတာနဲ့ရွှေဘိုဒေသမှာမီးလိုက်ရှို့နေတဲ့စစ်ကြောင်းကိုတိုက်ခိုက်ခဲ့တဲ့အကြောင်းသတင်းပေးပို့ချက်တွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမုန်းကနေတင်ဆက်သွားမှာပါ။နိုင်ငံတော်ဝန်လုံးမှာခုနှစ်ဇန်နဝါရီလနဲ့ဖေဖော်ဝါရီလနှစ်လတာအတွင်းစစ်ကောင်စီတပ်ကတိုင်းနယ်ပြည်နယ်အသီးသီးမှာလူခွင့်ရေးချိုးဖောက်ခဲ့တဲ့နီလန်25ထက်မနည်းအသုံးပြုပြီးလူခွင့်ရေးအကျဉ်းရေ640အထိကျူးလွန်ခဲ့တယ်လို့နှွေဦးမော်ကွန်စပရင်အခိုင်ကဆိုပါတယ်။ဒီကိန်းကနန်းတွေဟာလူခွင့်ရေးမှတန်းကွင်ရဲ့မြန်မာနိုင်ငံနှွေဦးမော်ကွန်စပရင်အခိုင်ကနေသတင်းမီဒီယာတွေကိုခြေခံပြီးအပတ်စဉ်ထုတ်ပြန်ထားတဲ့အချက်လက်တွေကိုတန်လွင်တိုင်းကနေပြန်လည်ပြုစုထားတာပါ။လူခွင့်ရေးချိုးဖောက်မှုကြုံတွေ့ရတဲ့တိုင်းနယ်ပြည်နယ်အားလုံးတို့မှာစစ်ကောင်စီတပ်ဘက်ကကျူးလွန်တဲ့အကျဉ်းရေ340ကျော်ရှိပြီးစကိုင်းတိုင်းဟာအကျဉ်းရေ130ကျော်နဲ့အများဆုံးကျူးလွန်ခံရတာဖြစ်ပါတယ်စကိုင်းတိုင်းဒေသခံတအူးကတော့စစ်ကောင်စီတပ်ကနေတွေကိုမီးရှို့တာအရက်သားတွေကိုတွေ့ရင်ဒစခံဖြစ်ဖမ်းခေါ်ပြီးတပ်ဖြတ်တာတွေပြုလုပ်ခဲ့တာပါစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့လူခွင့်ရေးချိုးဖောက်ခဲ့တဲ့နီလန်25ခုထဲမှာအကျဉ်းကြီးအများဆုံးဖြစ်တဲ့ပြည်သူပိုင်အဆောက်အုံပစ္စည်းတွေကိုမီးရှို့ဖျက်ဆီးတာ96ကြိမ်လက်နက်ကြီးနဲ့ပစ်ခတ်တာ82ကြိမ်ရှိခဲ့တယ်လို့အရက်သားတွေဖမ်းဆီးခံရမှု84ကြိမ်ရှိခဲ့ပါတယ်ဒါအပြင်လေရင်နဲ့ပုံကျဲတက်ခိုက်တာလူသားတိုင်းပြုတ်လို့ပြီးတစခံဖြစ်ဖမ်းဆီးတာဖမ်းဆီးညှဉ်းပန်းနှိပ်စက်တာပြည်သူတွေကိုမီးရှို့တက်ဖြတ်တာအသက်မပြည့်သေးတဲ့ကလေးတွေကိုဖမ်းဆီးတာတွေမိမြုံမိုင်းထောင်တာတွေစာတီနီလန်းတွေနဲ့အကျဉ်းကြီးများစွာလူခွင့်ကြီးချိုးဖောက်ခဲ့တာဖြစ်ပါတယ်မုံပြည်နယ်ရေးမြို့နယ်အောင်တာယာကျေးရွာမှာတော့မတ်လ9ရက်နေ့နေ့လယ်ပိုင်းကစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာကြောင့်အသက်88နှစ်အရွယ်အဖွားအိုတယောက်ဒဏ်ရာအပြင်းထန်ရရှိပြီးတော့သေဆုံးသွားတယ်လို့ဒေသခံတွေကပြောပါတယ်မတ်လ9ရက်နေ့မွန်းလွဲ2နာရီလောက်မှာလမိုင်းမြို့အခြေဆိုင်စစ်ကောင်စီအမှတ်310အမြောက်တပ်ကနေတိုက်ပွဲမရှိဘဲလက်နက်ကြီးနဲ့လေးလုံးရန်တမ်းပစ်ခတ်ခဲ့ရာကနေအောင်တာယာကျေးရွာရဲ့လက်နက်ကြီးကြီးတလုံးကျရောက်ပောက်ကွဲခဲ့တာဖြစ်ပါတယ်စစ်ကောင်စီတပ်ကပစ်ခတ်လိုက်လက်နက်ကြီးကြီးကြောင်အောင်တာယာကျေးရွာဖုန်ကြီးကြောင်အနီးနေအိမ်ပေါ်ကိုကြားရောက်ပောက်ကွဲခဲ့တာပါအဲ့ဒီအိမ်မှာရှိနေတဲ့အသက်88နှစ်အရွယ်အဖွားအိုတယောက်ဥပွင့်ထွက်ပြီးတော့ဒဏ်ရာရရှိပြတဲ့နောက်သေဆုံးသွားပါတယ်ရေမြုပ်နယ်ထဲမှာတော့အာဏာသိမ်းပြီးတဲ့ကာလအတွင်းစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်မှုတွေကြောင်အရက်သားပြည်သူ2ယောက်သေဆုံးထားပြီး10ယောက်ထပ်မနေထိခိုက်ဒဏ်ရာရရှိထားတယ်လို့ဒေသခံတွေကဆိုပါတယ်ရှင်ရှမ်းပြည်တောင်ပိုင်းဖေခုံပင်လောင်းဒေသကဖြစ်တဲ့ထိတွေ့တိုက်ပွဲတွေထဲမှာစစ်ကောင်စီနဲ့အတူပအိုးပြည်သူစစ်ဖြစ်တဲ့ပအိုးမျိုးသားလူမျိုးရေးတပ်မတော် PNA လည်းပါဝင်တိုက်ခိုက်နေပြီးအကြဆုံးရှိတယ်လို့ဂရီနီယံမျိုးသားများကကွယ်ရေးတပ် KNDF ကတရင်းနဲ့ပြန်ကြားရေးတာဝန်ရှိသူတို့ကပြောပါတယ်ဖြေဖွယ်လာတတိယပတ်လောက်မှာပင်လောင်းမြို့နယ်ဆောင်းပြောင်းရွာကနေတောင်မဲတင်းပင်ပုံရွာတွေဖက်အင်အားတရာကျော်စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့ဂရီနီဒေတာခံကာကွယ်ရေးပူးပေါင်းတပ်တို့တပတ်ကျော်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပါတယ်တိုက်ပွဲမှာစစ်ကောင်စီနဲ့ PNA တို့ပူးပေါင်းတိုက်ခိုက်ပေမဲ့ထိနာတဲ့အတွေ့လက်နဲ့ကြီးလေကြောင်းပစ်ကူအုံပြုခဲ့ရပါတယ်။နှစ်ဖက်ထိတွေ့တဲ့တိုက်ပွဲတွေမှာစစ်ကောင်စီဘက်ကစစ်ကြောင်းထိုးလာတဲ့အတွက်ခုခံတိုက်ခိုက်ရတာဖြစ်တယ်လို့ KNDF တတိနဲ့ပြန်ကြားရေးတာဝန်ရှိသူတို့ကပြောပါတယ်။ဖေဖော်ဝါရီ24ရက်နေ့ကစပြီးပင်လောင်းမှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင်းပင်လောင်းဒေသခံ3000ဝန်းကျင်ဟာဘေးကင်းရာကိုတိမ်းရှောင်ခဲ့ကြရပါတယ်။
တနင်္သာရီတိုင်းလောင်လုံးမြို့နယ်မှာပြူစောတိခေါင်းဆောင်လိုနာမည်ကြီးနေတဲ့သူတယောက်ဆိုင်ကယ်မောင်းနေလာစဉ်တနက်သမားနှစ်ယောက်ကစောင့်ပစ်လို့ဒဏ်ရာရရှိသွားပါတယ်ပြစ်ခတ်ခံရသူတွေကတော့ဦးမင်သိန်းအသက်50နှစ်ဆိုသူဖြစ်ပြီးမတ်လ5ရက်နေ့မနက်7နာရီခွဲအချိန်လောက်တုန်းကပြစ်ခတ်ခံခဲ့ရတာပါဆိုင်ကယ်မောင်းနေလာတဲ့ဦးမင်သိန်းကိုလောင်လုံးမြို့ပေါ်မှာရှိတဲ့ညောင်ပင်လမ်းစုံအနီးမှာအသင်းဆောင်နေကြတဲ့တနက်သမားနှစ်ယောက်ကပြစ်ခတ်ပြီးတော့ထွက်ပြေးသွားတယ်လို့ဒေသခံတွေကပြောပါတယ်ပြူစောတိခေါင်းဆောင်လိုယူဆရတဲ့ဦးမင်သိန်းဟာလက်နက်ကင်ဆောင်ထားသူဖြစ်ပြီးလက်အောက်ခံအဖွဲ့ဝင်10ယောက်ထက်မနည်းရှိနေတယ်လို့လည်းဒေသခံတွေက NMG ကိုပြောပါတယ်ဦးမင်သိန်းဟာအရင်ကလည်းသူ့ရဲ့နေအိမ်မှာဝင်ရောက်ပြစ်ခတ်ခံရတာမျိုးရှိခဲ့ပေမဲ့အခုလိုမျိုးထိမှန်ဒဏ်ရာရရှိတာမျိုးမရှိခဲ့ဘူးလို့ဒေသခံတွေကဆိုကြပါတယ်။ဦးမင်သိန်းပြစ်ခတ်ခံရပြီးနောက်မိနစ်20အကြာမှာတော့အရေးပေါ်လူနာတင်ကရောက်လာပြီးသူ့ကိုတင်ဆောင်သွားတယ်လို့လောင်းလုံမျိုးကန်တွေကဆိုပါတယ်။လောင်းလုံရဲစခန်းအတွက်လုံခြုံရေးယူထားတဲ့စစ်ကောင်စီတပ်ဖွဲ့ရဲတပ်ဖွဲ့ဝင်တွေကပြစ်ခတ်ခံရတဲ့နေရာကိုရောက်ရှိလာပြီးအနီးဝန်းကျင်ကိုတနက်နဲ့ရန်တမ်းပြစ်ခတ်ခဲ့တဲ့အပြင်လမ်းသွာလမ်းလာတဲ့သူတွေလန်သွားလန်းလာပြည်သူတွေကိုလည်းစစ်ဆေးမေးမြန်းမှုတွေပြုလုပ်ခဲ့ပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါရခိုင်ပြည်နယ်မောင်နှောမြို့နယ်မှာမနေ့ကနေကြားဆောင်တပ်ဖွဲ့ဝင်၄ယောက်ဟာလက်နက်ခဲယမ်းတွေနဲ့အတူထွက်ပြေးသွားလို့စစ်ကောင်စီတပ်ဖွဲ့တွေကအနီးပတ်ဝန်းကျင်မှာပိုက်ဆိတ်တက်ရှာဖွေနေကြတယ်လို့ဆိုပါတယ်ဒီအကြောင်းကိုတော့နရင်ဂျရာအင်းမြတ်ခိုင်ကစူးစီးထားပါတယ်လက်နက်တွေနဲ့အတူထွက်ပြေးသွားတဲ့နေချာဆောင်တပ်ဖွဲ့ဝင်တွေကတော့မောင်တော်မြို့နယ်တောင်ပိုင်းမြင်းလွတ်နေချာဆောင်တပ်စခန်းနာခခကိုတရင်ကဖြစ်ပြီးတော့မနေ့ကမက်ရှလာ6ရက်နေ့မနက်ပိုင်းမှာထွက်ပြေးသွားတာဖြစ်ပါတယ်အဲ့ဒီတပ်ဖွဲ့ဝင်လေဦးထွက်ပြေးသွားပြီးတဲ့နောက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကနေရောညပါလိုက်ရှာနေကြတယ်လို့နာခခကိုတရင်နဲ့နှိဆက်သူတို့ကအခုလိုပြောပါတယ်7နိုင်ကျော်9နိုင်လောက်ကထွက်ပြေးသွားတယ်လို့သိရပါတယ်ညနေတန်းစီတော့မှပြီးတော့အဲ့ဒီအချိန်ကနေစပြီးတော့တိတိကျင်သူတို့လည်းအသေးအတန်ကိုလိုက်ရှာနေကြတယ်လေဒီနေ့လည်းလမ်းတွေကိုပိတ်ပြီးတော့အသေးစိတ်ကိုလိုက်ရှာနေကြတာပါထွက်ပြေးသွားတဲ့သူတွေမှာလက်နက်ခေယမ်းတွေပါပါရှိသွားပြီးသူတို့လေးဦးရဲ့ကိုပိုင်းနံပါတ်တွေနဲ့ရာထူးတွေကိုတော့နရင်းစရာအနေနဲ့တိကျအတည်ပြုနိုင်ခြင်းမရှိသေးပါဘူး။သူတို့လေးဦးကဘေးအရှင်းကနေထွက်ပြေးသွားတာကိုတော့အတိအကျမသိရပေမဲ့မနေ့ကညနေကတန်းစီမှသာသူတို့ပျောက်ဆုံးနေတာကိုသိရတာဖြစ်တယ်လို့နောက်ထပ်ဒေသခံတို့ကပြောပါရယ်။ရခိုင်ပြည်နယ်မှာတိုက်ပွဲကာလအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာရခိုင်တပ်တော်အေအေထံမှထွက်ပြေးခိုလိုမှုတွေရှိခဲ့ပါရယ်။ပြီးခဲ့တဲ့ဇန်နဝါရီလအတွင်းကလည်းမြောက်ဦးမြို့နယ်အခြေဆိုင်940တရင်ကစစ်ကောင်စီတပ်သား3ဦးနဲ့မြောက်ဦးအခြေဆိုင်308တရင်ကစစ်ကောင်စီတပ်ချက်2ဦးတို့ဟာလက်နက်အပြည့်စုံနဲ့ထွက်ပြေးသွားခဲ့ပါတယ်။အလားတူပဲပြီးခဲ့တဲ့2022ခုနှစ်အတွင်းကကြောက်တော်မြို့မဟာမုနိဖရာတောင်ကုန်းပေါ်မှာတက်ဆွေးနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တချို့ဟာလက်နက်မစ်ထွက်ပြေးသွားခဲ့ကြပါသေးတယ်။စပားဆိုင်တောင်သူတွေစာဝတ်နေရေးအဆင်ပြေစေဖို့အတွက်နွေရာသီမှာနေကြပန်းဆိုင်ပြိုးတာတွေကိုပြုလုပ်လာကြပြီးတနစ်ထက်တနစ်ဆိုင်ပြိုးသူတွေပုံမှန်များပြားလာနေတယ်လို့ဆိုပါရယ်အသေးစိတ်ကိုတော့လွတ်လပ်သောမှုန်သတင်းအေဂျင်စီကမီဒီယာသတင်းပေးပို့ထားပါရယ်နေကြပန်းဆိုင်ပြိုးတာဟာတောင်သူတွေရဲ့စာဝတ်နေရေးအတွက်များစွာအထောက်ကူပြုတာကြောင့်ဒီနှစ်ဘလူးကျွန်းမြို့နယ်မှာတော့စိုက်ပျိုးသူရာကျော်သည့်ရှိလာကြောင်းနေကြပန်းစိုက်ပျိုးသူနိုင်ဆိုင်လူဝီကဆိုပါတယ်။ဆက်ကဲအခွင့်ကလာတဲ့ကောအနည်းကအရောအရင်တော့ဆိုရင်ကျွန်တော်တို့ဒီနေကြပန်းစိုက်ပျိုးခြင်းရဲ့အရသာကိုမသိသေးဘူး။အခုကတော့နေကြစီရဲ့ကောင်းကျိုးကိုလည်းသိလာတယ်။နောက်တစ်ခုကကျွန်တော်လယ်သမားတွေကမိုးစဘာတစ်ခုတည်းကိုပဲမိခိုနေလို့အဆင်မပြေဘူး။အဲ့တော့အနွေရည်မှာစိုက်ပျိုးတည်နှံတမျိုးမျိုးဖြစ်တဲ့ပဲတို့နေကြတို့စိုက်ပျိုးတယ်အခုဆိုစာဝန်နေရတော့လည်းအထောက်အကူဖြစ်တော့စိုက်ပျိုးသူတွေများတာပေါ့လေရှေဆန်ကောင်အကြောင်းအမီတော့ glang လောက်ပါနေကြပန်းစိုက်ပျိုးတာဟာမိုးစဘာစိုက်ပျိုးတာထက်သွင်းအားစုစရိတ်တက်တာတာအပြင်အရင်ပြန်ပေါ်ဖို့လဲမိုးစဘာလောက်ကြက်ကြတဲ့အထိမဆောက်ရကြောင်းလဲသူကစက်ပြောပါတယ်အာကောက်ပွဲပွဲတော့ထောက်ပန်းဟမ်ကောပွဲကလူးမြဲအာကျွန်တော်တို့အထောက်အကူဖြစ်တာမိုးစမားတဲ့အေကဆိုင်ရင်တွင်အားစုကနှစ်သိန်းကျော်ကုန်တယ်။နေကြတဲ့အေကကထုံစရရောရိတ်သိမ်းစရရောအစိချွေတဲ့စရိတ်နဲ့ပါဆိုရင်တသိန်းခွဲလောက်ပဲကုန်တယ်။တသိန်းခွဲကကျွန်တော်3လလောက်ပဲစားပါတယ်။မိုးစမားဆိုရင်6လထိတောင်စားပါတာ။
ไอ้ดอกที่หาเลิกดูแลตัวเองเลยต้องน่าพี่นั่นเลยสีเล็ดถอดเลยประสานเลยอย่างนี้เลยป้วนป้วนให้ดอกนี้หลังใจหลุดใจก็ได้ในจ่าตัวเอกมาสุยินในจ่าเสตินเสกันนี่นั่งงานเต็มที่ถอดนี่บีในจ่าเสตองเต็มเนี่ยสีตะกันแลนถอดนี่ได้ลูกนายสายลุยก็สวาร์เลยตาเปลี่ยนสีเสกก็สีน้ำบ่มุดีบีเสียในจังเลยตัวก็สวาร์เลยဆောင်ဆောင်မျိုးနယ်မှာတော့နေကြပန်းကိုလုံခဲ့တဲ့9နှစ်ကစတင်ဆက်ပြိုးလာပြီဒီနှစ်မှာတော့တမျိုးနယ်လုံးမှာအေက600ကျော်ဆက်ပြိုးထားတာဖြင့်မွန်ပြည်နယ်အတွင်းနေကြဆက်ပြိုးမှုအများဆုံးဖြစ်ကြောင်းလည်းသိရပါဗျ။နေကြပန်းကိုစားတောင်းစီအတွက်ဖြင့်အစစ်စားရန်အတွက်လည်းဆက်ပြိုးကြပြီးနောက်ပိုင်းအလှဓာတ်ပုံရိုက်ပို့တော့လည်းဆက်ပြိုးလာတာတွေရှိကြောင်းနေကြပန်းဆိုင်သူနိုင်မောင်လေးကဆိုပါတယ်။နိုင်မောင်ဒီအလားဆိုင်တာလေဒီလမ်းမကြီးဘေးမှာစိုက်ပြိုထားတဲ့လူတွေဆိုဓာတ်ပုံရိုက်ဖို့အတွက်အလားဆိုင်ကြတာများတယ်ပြီးတော့တယောက်900ဝင်ကြီးယူတာပေါ့လေအဲ့လိုဆိုင်တာကလည်းတွက်ချီကြိုက်ပါတယ်ဒီလက်ကတိပစံလုံးပါဟာဆောင်းမှလာအနာတိုင်မှုဖြစ်ပွားပြီးနောက်ပိုင်းအစမတန်မြင့်တက်လာတဲ့ဂုံစေးနှုံနဲ့အခြေခံစားတောက်ကုံတွေကြောင့်တောင်သူလက်ထမတွေအတွက်နှွေရောမိုးပါစိုက်ပြိုရေးလုပ်ပြီးမှစောင့်ဝင်ရေးကိစ္စကိုဖြေရှင်းနေရတယ်လို့လည်းတရားပါရရှင်ရွှေဘိုခရိုင်အတွင်းမှာရှိတဲ့ကျေးရွာတွေကိုမိရှို့ပြီးတော့စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေပဒေသာမိုင်းနဲ့မိုင်းဆွဲတိုက်ခိုက်ခံရပြီးတော့လက်နက်ကြီးတွေနဲ့ပါထပ်မံပစ်ခတ်တိုက်ခိုက်ခံရတယ်လို့ဒေသခံပြည်သူတွေကပြောပါတယ်မြေပြင်ကအခြေအနေကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးကတင်ဆက်ပေးပါမယ်ရှင်စကိုင်းတိုင်းဒေသကြီးရွှေဘိုခရိုင်ဝက်လက်မျိုးနယ်ထဲမှာရှိတဲ့ကျေးရွာတွေကိုမိရှုပြီးတော့ခြေလီစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်သားတွေမိုင်းဆွဲတိုက်ခိုက်ခံခဲ့ရတယ်လို့ကျေးရွာနေပြည်သူတွေကပြောပါတယ်။ဒီစစ်ကြောင်းကဝက်လက်မျိုးနယ်အတွင်းမှာရှိတဲ့ဆိုင်နိုင်ကြီးကျေးရွာ၊ဆိုင်နိုင်လေးကျေးရွာ၊ဘုံဘွဲ့ကျေးရွာတွေကိုမိရှုလာခဲ့တာဖြစ်ပြီးရွှေဘိုမုတ်ပေါက်နီးဇီတော်နဲ့တကဒန်းကျေးရွာကိုရောက်ရှိချိန်မတ်လ3ရက်နေ့ညနေ4နာရီချိန်လောက်ကမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့ Buffalo Soldier Freedom Force ကပြန်ချာရေးတာဝန်ရှိသူဘိုကျွဲကြီးကပြောပါတယ်။ဟိုအတီစုကတော့ဟိုအသေးပြောက်တော့ကျွန်တော်တို့ဒီကောင်းကောင်းပြုလို့မရဘူးနော်။ဒါပေမဲ့ဟိုဒီမိုင်းဆွဲပြီးတော့60မမနဲ့ဝိုင်းပစ်တော့ကြတော့တို့တို့ဒီလမ်းရောက်တော့တို့ထန်းသွားတဲ့ဟာကအရှိရောက်တော့မြင်တယ်လို့ကျွန်တော်တို့ဒီကာသမားတွေကောနော်ပြည်သူပေါ့ပြည်သူရဲ့တင်းပူတာကြဟုတ်။စစ်ကောင်စီတပ်ဖွဲ့ကဆိုင်နိုင်ကြီးနဲ့တကနန်းချေးရွာကို12ဘိန်းကားနဲ့စစ်ကြောင်းထိုးလာခဲ့ပြီးနောက်တခြား PDF အဖွဲ့တွေရဲ့မိုင်းဆွဲတိုက်ခိုက်ခဲ့မှုကြောင့်အထိနာခဲ့ပြီးဆက်ပြီးခြေလင်စစ်ကြောင်းထိုးလာခဲ့ရာ Buffalo Soldier Freedom Force အဖွဲ့ကပဒေသာမိုင်းဆယ်လုံးနဲ့ထပ်မံမိုင်းဆွဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။ဒါအပြင်60မမလက်နက်ကြီးတွေနဲ့လည်းအဝေးကနေပစ်ခတ်တာကြောင့်စစ်ကောင်စီတပ်တွေအထိနာခဲ့တာဖြစ်တယ်လို့ဗိုလ်ချုပ်ကြီးကပြောပါတယ်။ဒီစစ်စင်ရေးကို Buffalo Soldier Freedom Force အဖွဲ့နဲ့အတူတာနောရက်ခတ်ပျောက်ကြားတပ်ဖွဲ့တော်ကြီးကံပြည်သူ့ကာကွယ်တပ်ဖွဲ့ရွှေဘို Defense Force SPDF စကန်တစ်တပ်ခွဲ71တို့ကအတူတကွဖော်ဆောင်ခဲ့တာဖြစ်တယ်လို့ထုတ်ပြန်ထားပါတယ် Buffalo Soldier Freedom Force တပ်ဖွဲ့ကလက်နက်အင်အားနေပါတာကြောင့်တတောက်ထိုးမောင်းမြန်ရိုက်ဖယ်တလက်စနိုက်ပါတလက်60မမလက်နက်ကြီးတွေကိုသာပိုင်ဆိုင်ထားပြီးမိုင်းဖောက်ခွဲရေးလုပ်ငန်းကိုသာဦးစားပေးဖော်ဆောင်နေရတယ်လို့ဗိုလ်ချုပ်ကြီးကဆက်ပြောပါတယ်အဓိကတော့ကျွန်တော်တို့ဒီဘက်နေမြေကတော့ကျွန်တော်တို့ကလက်နက်တပ်စင်လူကအကောင်းဆုံးမရှိဘူးကျွန်တော်တို့ကမိုင်းကိုပဲကျွမ်းကျင်တဲ့အဆင့်ထိရအောင်ထွင်းရတယ်။နောက်ကျမိုင်းနဲ့ပဲကျွန်တော်တို့ဦးစားပေးပြီးတော့တိုက်ခိုက်ရတယ်ပေါ့နော်။ဒါပေမဲ့ကျွန်တော်တို့တချို့လက်နက်ငယ်နဲ့တိုက်ပွဲဆိုတာကိုယ့်ဘက်ကအသာစီးရတဲ့အချိန်မှာပြစ်ရလာလေလုံးလုံးကိုယ့်ဘက်က1မိနစ်3မိနစ်ပြည့်ပို့ပြစ်လို့မရအောင်။ဒါတောင်ကိုယ်ကအကာအွယ်ကောင်းကောင်းနဲ့သူတို့ထပ်ကိုအရင်နေရယူထားနိုင်မှာကိုယ်တည်းပြစ်ပြီးဆိုတဲ့တကလက်ကဒီကောင်နေရယူရပြန်ပြစ်တာဆိုတော့လက်နက်ချင်းကတော့အင်အားတော့မမြအောင်။ဒါပေမဲ့ကျွန်တော်တို့ကမိုင်းရှိတယ်ဒီကောင်လေးလာရလမ်းနေမှာမိုင်းထောင်နေချိုးတင်ပြီးတော့မိုင်းထောင်ပြီးဖောက်ဖွဲပြီးတိုက်ခိုက်တယ်ပေါ့နော်အဲ့လိုမျိုးပါဟုတ်စစ်ကောင်စီတပ်ဖွဲ့ကဆိုင်နိုင်ကြီးကျေးရွာဆိုင်နိုင်လေးကျေးရွာဘုံဘွဲ့ကျေးရွာတို့ကိုမိရှို့ဖျက်ဆီးခဲ့ရာလူနေအိမ်အလုံးရင်50ထက်မနည်းမီးလောင်ပြာချဖျက်ဆီးခဲ့ပြီးဆိုင်နိုင်လေးကျေးရွာတွေအားထဲမှာပဲလူနေအိမ်အလုံးရင်20ကျော်ပါဝင်တယ်လို့ကျေးရွာနေပြည်သူတွေကပြောဆိုထားပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။